အဘီ1990ချီကင်းဂျယ်ရီဘော့တဲ့ဒီတိုင်မင်လေးပါနော်ဒီတိုင်မင်ချိန်လာလေးတိုင်မင်ချင်တာလေးကိုလည်းရှင်းအောင်တော့ဒီပြီးရေနော်ဓာတ်တွေဖြုတ်လိုက်ဟာဒါလေးနဲ့လည်းရှင်းပါနော်အဓိကပထမဆုံးတော့ဖမ်းမဲ့ဟာအတိုင်နှိမ့်ညွတ်တိုင်ပဲနော်အဲ့အတိုင်နှိမ့်ညွတ်ဘယ်လိုထားပါလဲနော်အခုကတော့ standard တိုင်မင်လေးပဲဆက်ပြပြရအောင်နော် standard တိုင်မင်တော့ဒီ guide တိုင်လေးပါပါတယ်guide တန်းနေနော် 1 2 guide တန်းလေးနဲ့တော့အတိုင်းအကြုံးမှာနော်နံပါတ်1 guide နေပေါ့နော်အဲ့ guide နဲ့ချိန်မယ်အခုတော့ကျွန်တော်အတိုင်းချတာနော်အဲ standard တန်းမင်းတိုင်းပြန်ချိန်ပြပါနော်တော့အတိုင်းအကြုံးချိန်မှာဒီ1နော် number 1 guide နဲ့နော်တိုက်နေပုံနဲ့နော်အတိုင်းကြာပြီထက်ပြီးတော့ကြာကြာမရှိတော့နော်အဲ့လိုချိန်ပေါ့နော်ဒါ number 1 guide တော့ဒီ guide ရဲ့အတိုင်းအတာလေးတွေကိုချက်ပြပါမယ်နော်တော့ guide guide မရှိခဲ့ဘူးအမရှိရဆိုရင်ကျွန်တော် number 1 guide က12 mm နော် 12 mm ရှိပါတယ်နော်အဲဒါဆိုရင်12 mm ချပါပေါ့နော်အတိုင်းဟာဒီမှန်မြင်နဲ့ပြီးရင်ပြန်တက်တဲ့အချိန်ဟာကျွန်တော်ဘယ်လောက်ရှိလဲဆိုရင် 14 mm နော် 2 mm 2 mm လောက်ပြန်တက်တဲ့အချိန်မှာဟုတ်ကောက်ပါနော်အဲ့ပုံစံမျိုးဟိုဒါဆိုရင်ဒါအတိုင်းနေသုံးချိန်ကိုချိန်လိုက်ပါနော်ပြီးရင်တော့ဟုတ်ချိန်ပါနော်ချိန်နေကြဘယ်ချိန်မှာကျန်လဲဒီဆက်အလဲဆန်တာနော်အလဲဆန်တာဒီတော့ရွေးပါရနော်ဘယ်ပြပြရွေးပါဒါဒီလေဆန်တာမှာကျွန်တော်ခုနဲ့ကောက်ပါနော်အဲ့ကောက်မဲ့ချိန်ကဒီဆော့ဗဲနံပါတ်1 guide နော်ပြန်တက်တဲ့ချိန်မှာကောက်ပါနော်ဒါဒီလိုမျိုးနော်ကြာသုံးကနေ12 mm နော်ပြီးရင်2 mm ပြန်တက်ပါနော်ပြန်တက်ပြီးတော့ဒါ14 mm အဲ့ချိန်မှာအောက်ကဒီကောင်ကအတိုင်းအလဲမှာနေမယ်အောက်ကဟုတ်ဆိုရင်အဲ့ချိန်မှာမိုးမယ်နော်ဟောဟိုဘက်ချမ်းကအတိုင်းတက်40 mm ပါဒီကအခုကမိုးပြရအောင်နော်ဟောအဲ့အချိန်မှာကျက်ပြရအောင်ဘေးကိုတော့တိုက်လို့မရဘူးကပ်ကွာနော်ဘေးကတော့ထိုံနေပါနော်ဟောဒီအချိန်ကြီးကတော့ဒီလောက်ပါနော်ဟောအဲ့အချိန်မှာမတိုက်အောင်ချိန်ပြရအောင်နော်ထိတော့ထိပြရအောင်အော်သူကဒီဘက်ချမ်းကိုရောက်မယ်နော်ဒီဘက်ချမ်းရောက်တဲ့အချိန်မှာလည်းဟောနော်ပုံများပါတော့နော်ဘိုးလာအဲဒီဘက်ချမ်းကိုရောက်မယ်ဒီဘက်ချမ်းရောက်တော့ပုံနေပါမယ်နော်အပေါက်ရဲ့အပေါ်လေးပါနော်အဲသူကတော့ချိန်ရမှာတော့အလေးဆန်တာမှာအတန်ဖန်ချိန်အောင်နော်ဒါကသူရဲ့မူရင်းတိုင်မလေးပါနော်အဲကျွန်တော်တို့အတိုင်တွေပါလိုရင်းတော့ချရတော့နော်ထူတာတို့ပြော့တာတို့ဆိုတော့အဲ့တိုင်မလေးမရရင်အောက်မျိုးဆက်ချပြန်နော်